တောင်ဆန်းစုကြည်ကိုနေပြီးတော့အကျဉ်းထောင်ကနေနေအိမ်အကျယ်ကျုပ်ပြောင်းရွှေ့ဖို့အာနာသိန်းစစ်ကောင်စီကစီစဉ်နေတယ်လို့လွန်ကျော်ရေးတာဝန်ရှိသူတူကိုကိုကားပြီး AB သတင်းဌာနကဇူလိုင်25ရက်နေ့ကဖော်ပြလိုက်ပါတယ်။နေပြီးတော့အချုပ်ထောင်မှာထောင်တွင်းအကျဉ်းချခံထားရတဲ့နိုင်ငံတော်အတိုင်ပင်ခံတောင်ဆန်းစုကြည်ကိုဒုတိယဝန်ကြီးအဆင့်နေထိုင်တဲ့နေပြီးတော့ကနေအိမ်တစ်လုံးကိုစစ်ကောင်စီကပြောင်းရွှေ့လိုက်တယ်လို့အကျဉ်းထောင်နဲ့နှီးဆက်သိရှိသူကပြောပါတယ်။စစ်ကောင်စီတဲတဲ့ဗုဒ္ဓရုပ်ပွားတော်ကြီးဖွင့်ပွဲအထိမ်းအမှတ်ဖြစ်တဲ့ဒေါ်ဆန်းစုကြည်ကိုအကျဉ်းထောင်ကနေနေအိမ်အကျယ်ချုပ်ပြောင်းမှုကြေညာဖို့ရှိတယ်ဆိုပြီးနေပြည်တော်မှာရှိတဲ့တာဝန်ရှိသူတဦးက AP သတင်းဌာနကိုပြောဆိုတယ်လို့ရေးပါတယ်။ပြီးခဲ့တဲ့ဇူလိုင်9ရက်နေ့ကထိုင်းနိုင်ငံသားရေးဝန်ကြီးဒွန်ပရာမွန်ဝီနိုင်းနဲ့ဒေါ်ဆန်းစုကြည်တို့တွေ့ဆုံခွင့်ရခဲ့ပြီးနောက်နေရာပြောင်းရွှေ့ထားတယ်ဆိုတဲ့သတင်းထွက်ပေါ်လာတာပါ။ဒေါ်ဆန်းစုကြည်ကိုစစ်ကောင်စီကပုံမှန်မျိုးစုံနဲ့တရားစွဲခဲ့ပြီးစစ်ကောင်စီလက်အောက်ခံတရားရုံးတွေကနေစုစုပေါင်း1000 33နှစ်ချမှတ်ထားပါတယ်။